အားလုံးပဲမင်္ဂလာညချမ်းလေးပါမြန်မာတရေဆက်လက်များစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပညာတင်ဆက်ပေးမယ်ပရလောကဇလံကတော့စာရေးသူပေပီမန္တလေးရဲ့တစေဆိုးဆိုတဲ့ပရလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ကချင်ပြည်နယ်မိုးကောင်းမြို့နယ်စုံရွာတောင်ဖြားမှာရှိတဲ့ဒေါမင်းသက်ဆက်လမ်းညမှာလူတချို့ဝိုင်းဝန်းလို့နေကြပါတယ်သူတို့ကလမ်းပေါ်မှာတည်နေတဲ့အမျိုးသားအလောင်းတစ်လောင်းကိုကြည့်ရှုနေကြခြင်းဖြစ်ပြီးအလောင်းကဘလောက်တောင်ကြာပြီလည်းမသိဘူးမျက်နှာကမဲပြီးတော့ပွားရရောင်ဖြစ်နေပြီတစ်ဆက်လမ်းကြလို့ဆိုပေမဲ့ဒီလမ်းကပိတ်နေဆက်လမ်းဖြစ်ပါတယ်အရင်တော့ကတေကာတချို့ဖြတ်သွားဖြစ်လာရှိတယ်ဒါပေမဲ့အခုတော့တစ်ရှားပါမှုကြောင့်တစ်ဆက်ကမလဲတော့ဘူးဒါကြောင့်မဲဒေါမင်းတစ်ဆက်လမ်းကြမှာအတော်လာတိတ်မရှိဘူးတစ်ဆက်ကစုံရွာတွင်မဟုတ်ဘူးရွာနေတော့အတန်ငယ်လှမ်းနေလမ်းရဘေးနဘက်မှာအပင်တွေနဲ့ခြုံတွေကတောထားနေပြီအကားခွဲကောင်းတယ်လို့လူသူလည်းအသွားလာပြက်တယ်ဒီလိုခွင့်ရေးကိုအတုံးချသူတွေကမိုးရေစီဆွဲနေတဲ့လူငယ်တချို့နဲ့ဥဒမလောဘသာဆေးရောင်းသူတို့ပဲဖြစ်ပါတယ်သူတို့ကတောင်းမင်းသက်ဆက်လမ်းညမှာဆေးရောင်းသူကရောင်းဆေးတိုးသူကတိုးဆေးရှူသူကရှူနဲ့သူတို့သာစီကားပြီးတော့မင်းမှုနေရတယ်တခါတည်းမှာတာဝန်ရှိသူတွေကလာဖမ်းတဲ့အခါမှာလည်းအဖမ်းခံရတာရှိပေမဲ့ရန်အနေငယ်ကြသွားရင်တော့ပြန်ပြီးတော့ရောက်လာကြတယ်သိကြတာကတော့လက်ကြီးမွေးရေးစေရောက်သူကတော့ဖမ်းမိတယ်လို့မကြားမိဘူးတေဆုံးသူကတော့စေတို့သူအတန်းနဲ့နေမလို့မွေးရေးစေဆွဲနေသူဖြစ်လိမ့်မယ်လမ်းညာလေးတဲကိုဆိုင်ကနေစီလူလေးရောက်မောင်းဝင်လာတယ်တုံးကတော့အမျိုးသားတွေဖြစ်ကြပြီးကျန်တဲ့ဦးကအသက်40ကျော်အမျိုးသမီးတို့ဖြစ်ပါတယ်သူတို့ကအလောင်းကိုလာရောက်ကြည့်ရှုခြင်းဖြစ်ပြီးအမျိုးသမီးကြီးအမိကတော့ဒေါ်ယုမေဖြစ်တယ်ဒေါ်ယုမေကအလောင်းကိုတွေ့ခြင်းဟော်ဟိတ်ပြီးတော့ငိုရတယ်တေဆုံးသူကသူမရဲ့သားဇော်လုံးဖြစ်ပါတယ်အဖြစ်ဆုလာကြီးလားဇော်လုံးမနေ့ကလေးကပျောက်သွားတာငါကမတော်ပါနဲ့မတော်ပါနဲ့လို့တန်တန်တားပါရဲ့နဲ့အခုတော့နင်းခွေးတွေဝတ်တွေတေးရပြီလေဒေါ်ယုံမေကပြောပြီးတော့ငိုနေပါရဆိုရင်တော့ဇော်လုံးကမနေ့ကလေးကတေးသွားခဲ့ပုံရတယ်ဇော်လုံးကအသက်20တောင်မပြည့်သေးတဲ့လူငယ်တယောက်ဖြစ်ပါတယ်သူကမိုးရေစေဆွဲပြီးတော့မိဘကိုဒုက္ခမျိုးမျိုးပေးပြီးနှိမ့်ဆက်နေသူလည်းဖြစ်တယ်။အိမ်မှာရှိတဲ့ပစ္စည်းမှန်သမျှဇော်လုံးကခိုးယူရောင်းချပြီးစိတ်တုံးတယ်။အိမ်မှာရှိတဲ့မိသားစုကဇော်လုံးကိုအလင်မပေးစရန်စောင့်ကြည့်တော့ဇော်လုံးကသူ့စိတ်တုံးမှုကြံရဖန်ရတယ်။တငကကြီးနဲ့ဆန်ကေကိုခဏလောက်ဆိုကယူဆသွားပြီးတော့ပေါင်နှံပြီးစိတ်တုံးတယ်။တငကကြီးနဲ့အိမ်ရောက်ရင်ဒီတငကကြီးရဲ့မိသားစုတွေကဟန်ဖုံးတွေကိုအလစ်တုပ်ပြီးခိုးယူတယ်။အချို့ကတော့ကိုယ့်အိမ်မှာကိုအဲကန်းကမေးပလတ်ပေါက်မှာဖုံးအားသွင်းတာမျိုးတို့အလွယ်တကူဇပွဲပေါ်ကိုတင်ထားတတ်တာမျိုးတို့ဆိုရင်တော့ဇော်လုံးတို့ကခိုးရယူရလွယ်ကူတယ်။စေတမမျက်လုံးကလည်းခိုးယူဖို့အများတန်းချောင်းနေတာ။ဇော်လုံးကတကူတဝက်လိန်ညာရတာကိုစိတ်ချပစ်တယ်။သူ့အတွက်စိတ်ချဖို့ဆိုဘာကုန်းမှတွေးနေမှာမဟုတ်ဘူး။ခိုးတယ်လိန်နေ။ဒေါ်ယုံမေကအဲ့လိုပြဿနာမျိုးမျိုးကိုမကြာခဏဆွတ်တယ်လို့လိုက်လံဖြည့်ရှင်းပေးရတယ်။ကြတော့ဇော်လုံးကိုတငယ်ချင်းတွေကအိမ်လာမခံကြတော့ဘူး။ဒေါ်ယုံမေကိုတော့တိုင်လေကိုပစ္စည်းဒါမှမဟုတ်ပစ္စည်းတန်ကြီးပြင်ရပေမဲ့အကျင့်ပြက်နေတဲ့ဇော်လုံးကိုတော့အပေါင်းအသင်းမလုပ်ကြတော့ဘူးအခုတော့မွေးစေရဲ့ကြေကျုံဖြစ်တဲ့လူစိုးလူမိုက်တယောက်ငငယ်ရွယ်ရွယ်နဲ့ပဲလောကကြီးကိုဆုံးခါသွားခဲ့ပါပြီဒေါ်ယုံမေအတွက်ကတော့တားတယောက်ဆုံးရှုံးသွားပြီလို့ကြေကွဲဝန်းနေစရာဖြစ်ပေမဲ့တခြားဘက်ကကြည့်ရင်လေလူသားဆိုးသားတယောက်ရဲ့ဝက်ကနေကျွတ်လွတ်သွားတာလို့ဆိုရမယ်ဒီလိုနဲ့ပဲဇော်လုံးကိုတကြိုပြီးရွာလူကြီးရဲ့ခွင့်ပြုချက်နဲ့ရက်လက်တဘောမျိုးဒေါ်ယုံမေအိမ်မှာဖဲဝိုင်းထောင်ထားတယ်။မသားအိမ်မှာအဆောင်ရဖို့လုပ်တာလည်းဖြစ်ပါတယ်။ဇော်လုံးရဲ့တငယ်ချင်းတချို့လည်းဒေါ်ယုံမေကိုတနာတာကြောင့်နားရဲ့အိမ်မှာဖဲရရင်နဲ့အဆောင်နေတဘောမျိုးညာအိမ်လာဆောင်ပေးတယ်။တညမှာတော့ဇော်လုံးတငယ်ချင်းတို့ဖြစ်သူအောင်မျိုးရဲ့ခနာကိုမှဇော်လုံးရဲ့ဝိညာဉ်ကလာရောက်ပြီးတော့ဥက္ကတဲ့ဒီချိန်မှာအောင်မျိုးကတခြားတငယ်ချင်းတွေနဲ့ချန်ကုန်ပြီးဖဲကစားနေတာဖဲရနေတဲ့အောင်မျိုးကည7နာရီဝန်းကျင်လောက်မှာတော်ဝါးဝါးနဲ့တန်းဝင်လာတယ်အဲ့ဒီပြင်စေတမားတွေရင်ထတယ်လို့နှစ်ထင်းကိုလက်နဲ့ကုတ်တယ်နှာခေါင်းကိုပုတ်ချတယ်ခေါင်းတစ်ခါကလက်တစ်ခါကလှုပ်တယ်ခဏကြာမှအောင်မျိုးကလက်ထဲကဖဲချက်တွေကိုဝိုင်းလေကိုပြစ်ပေါက်ပြီးတော့အတန်ကြဲကြီးနဲ့អော်ပြောတာကအမေအမေကျုပ်ကိုပတ်စံနေတဲ့လောက်ပေးစမ်းပါဖဲဝိုင်းကလူတွေအားလုံးအံ့အားတင်းသွားကြပါတယ်အောင်မျိုးပါဇက်ကထွက်လာတဲ့တန်ကအောင်မျိုးရဲ့ပိန်ကိုတာမဟုတ်ဘူး။ကိုလုံးသူ
စော်လုံးရဲ့အတန်အော်ဖြစ်ပါတယ်။အဲ့ဒီပြင်အောင်မျိုးရဲ့မျိုးလုံးတွေကခဏမငြိမ်တောင်မြောက်ကစားနေရ။ဒေါ်ယုမေကမအိပ်သေးလို့သူ့သားအတန်တဲ့အောင်မျိုးကအမေလို့ခေါ်တဲ့ခါမှာဖိုင်ဝိုင်းလေးကိုရောက်လာတယ်။ဒေါ်ယုမေကမယုံကြည်တဲ့ဟန်နဲ့အောင်မျိုးကိုမေးလိုက်ရ။နင်ကဘာလုပ်လဲ။ဒီခါမှာအောင်မျိုးစီကနေကြက်ကန်ကန်မူရနဲ့အောင်မှာဦးတော်မိမကြီးကတော့ကိုသားကိုတော့မမှတ်မိတော့ဘူးလားဒေါ်ယုမေရင်ဘတ်ကိုဖိပြီးတော့ထိတ်လန့်သွားတယ်အမေဒါစော်လုံးမှာစော်လုံးစိတ်သူစိတ်တို့ရင်ငါ့ကိုဦးတော်မိမကြီးလို့ခေါ်လို့ခေါ်အဖွားကြီးလို့ခေါ်လို့ခေါ်အမြဲတမ်းခေါ်နေကြအားလုံးကဒေါ်ယုမေစကားကြောင့်အောင်မျိုးကိုစိတ်ဝင်စားသွားကြတယ်တေသူစော်လုံးကအောင်မျိုးကိုမှဝန်ရောက်ပူကနေကြကုန်လေလက်ခံသွားကြတယ်အောင်မျိုးကအသေးစိတ်ကိန်းခွာနေသူတယောက်လိုပဲသူပြောချင်ရာကိုပြောတယ်အမေကျောက်ကိုထမင်းခူးပေးစမ်းပါဗျာကျောက်ထမင်းမစားရတာ300တောင်ရှိနေပြီဗျဒေါ်ယုမေကမျက်ရည်ဆက်လိုက်နဲ့သူ့သားအတွက်ဇလုံးတစ်ခုမှထမင်းမောင်းမောင်းထည့်ယူလာပြီးတော့ဟင်းတွေပုံပြီးယူလာပြီးတယ်ထည့်လာတာကလူနှစ်ယောက်စာလောက်ရှိလိမ့်မယ်ဇော်လုံးဝင်ပူးနေတဲ့အောင်မျိုးကအဲ့ဒီထမင်းဇလုံးကိုယူပြီးတော့အငမ်းမရစားတယ်လက္ခဏာတွေ့မှာပဲဟင်းတွေထမင်းတွေပြောင်းဆင်းသွားရစားပြီးတဲ့အခါမှာဒေါ်ယုမေကခြေတစ်ခွက်ခတ်ပြီးပြန်နေဒါပေမဲ့ဇော်လုံးဝင်းညင်ပုတ်ကနေအောင်မျိုးကရေကိုတော့မတောက်ဘူးခေကနေပဲလေကျင်းတက်ပြီးတော့ဖဲကစားသူတယောက်ချထားတဲ့တောက်လက်စဆက်လိုက်တို့ကိုယူပြီးတော့ဖွာတယ်အားလုံးကအောင်မျိုးလုံးနေပုံကိုအထူးဆန်းလို့ငဲကြည့်နေရတချို့ကအောင်မျိုးရဲ့ထူးဆန်းတဲ့မူရကိုကြည့်ပြီးတော့စက်တိုင်းနေထားကုန်တယ်အောင်မျိုးကတော့ဘသူ့ကိုမှဂရုမစိုက်ဘူးစေပေါ်လေးကိုမျက်စိလေးမှေ့ဆင်းပြီးတော့ဖွာတယ်ငါသာဇော်လုံးမနေနိုင်သူတော်ယုံမေကအောင်မျိုးနဲ့မျက်နှာချင်းဆိုင်ဝန်ထိုင်ပြီးတော့ခတ်တူလေးခေါ်တယ်။အောင်မျိုးကမေးစင်းထားတဲ့မျက်လုံးကိုဖွင့်ပြီးတော့ပါလေ။ဟုတ်ဟိုငါသားကိုဘသူတက်တာလဲ။အမေကိုပြပြပါလားသား။ဘာလို့လာမင်းနေရလဲ။ဒီအဖွားကြီးကတော့ဘသူမှမတက်ဘူး။ကျုပ်ဖာသာစိတ်ထုတ်လုံပြီးတော့ချော့ဖြစ်သေးတာ။ပြဿနာရှားမနေနဲ့။တာဖြစ်သူရဲ့အဖြစ်စကားကြားတဲ့အခါမှာတော်ယုံမေကတဟင်းနဲ့ရှာပြီးငိုရဲ။ဒါဆိုမင်းအမေစီကယူသွားတဲ့ကြောက်စိတ်နဲ့ကလေးရောဗမာထားခဲ့လေ။ဒါကခမားကြီးကျုပ်ကိုပတ်ဆက်မပေးလို့ခမားအိတ်နေတော့အဲ့ဒီနဲ့ကတ်ကိုယူပြီးတော့ရွာလေးကတော်များရစီမောင်းအောင်ပြခဲ့တယ်။အဲ့ဒီကရတဲ့ပတ်ဆက်နဲ့ကျုပ်ဆေးသွားတုံးတာ။တော်များရဆိုတာအားလုံးကသိကြပါတယ်။တော်များရကကုံစုံဆိုင်ဖွင့်ထားတယ်လို့တပတ်ကနေလေငွေချင်းငားတယ်။ပစ္စည်းအပေါင်ခဏလောက်တယ်တော်မြတ်ကအတူကြီးကြီးယူသူလည်းဖြစ်ပါတယ်အမေငါသားအတွက်ဖျားသခင်စီမှာစုံမုံကောင်တောင်းပေးမယ်နော်ပြီးတော့အောင်မျိုးကဇော်လုံးတန်နဲ့ဖြတ်ပြီးတော့ပြောတာကဘာမှစုတောင်းမနေနဲ့စုတောင်းလဲပို့ပဲကျုပ်ကသာစီပိစက်မှာကျုပ်အရန်ကိုရင်ထားနေပြီဗျအောင်မျိုးမူရကတကယ်ကိုရင်ထားနေတဲ့စေတမတယောက်နဲ့တွေ့ပါတယ်ဒေါ်ယုမေကိုဆေးဝယ်ပေးဖို့တောင်းအတွင်းနဲ့တောင်းဆိုနေရအများတိထားတဲ့အောင်မျိုးကဘိုးရီစေမပြောနဲ့ဆက်လိုက်တော့ကုန်းရတော့တော့သုံးဆွဲသူတရားမဟုတ်ဘူးနောက်ပြီးတော့အောင်မျိုးကနောင်နောက်ပြမြောင်နေတတ်သူတရားလည်းမဟုတ်ဘူးအခုကိစ္စမှာတော့အောင်မျိုးကစားနောက်ရဟန်လည်းအစမ်းမှမရှိဘူးအမှန်တကယ်ဇော်လုံးရဲ့ဝိညာဉ်ပူကတ်နေရလို့အလုံးကယုံကြတယ်အောင်မျိုးနဲ့ဇော်လုံးကเจ้าနေပါတန်ခါချင်းဆိုပေမဲ့ဘာသာမတူကြဘူးအောင်မျိုးကဗုဒ္ဓဘာသာဝင်ဖြစ်ပါတယ်အလုံးကတအံ့တော့ရှင်းနေကြတဲ့ခါမှာပဲအောင်မျိုးကိုတစေပူကတ်နေရလို့တရင်ကြတာကြောင့်အောင်မျိုးရဲ့မိဘတွေဒေါ်ယုမေရဲ့အိမ်ကိုရောက်လာတယ်။အောင်မျိုးရဲ့ဖခင်ဦးတင်ဝေကဂိုင်းတော်စေထိုးထားသူဖြစ်လို့သူ့သားကိုမှပူကတ်နေတဲ့တစေကိုနှင်ပေးတယ်။တစေကပရဘုံသာဘွားကနေကျွတ်လို့ဖို့ကိုခွင့်မတောင်းမနဲ့သူ့လူဘွားကဆွဲလန်းခဲ့တဲ့ဝိရစေကိုသာအတူတင်တောင်းဆိုနေပါတယ်။ဦးတင်ဝေကအောင်မျိုးကိုပရိရိမှန်ဖြန်းနေပရိရိတိုက်ချင်းကိုပြုတ်လုပေးတယ်။မကြခင်မှာတဲဆုံးသူဝိညာဉ်ကကိုယ်တည်းကနေထွက်သွားတယ်။တတိပြန်လည်လာတဲ့အောင်မျိုးကိုလည်းသူ့ရဲ့မိဘနှစ်ပါးကပြန်ပြီးတော့ခေါ်သွားတယ်။အဲဒီကစပြီးတော့အောင်မျိုးကနာရင်အိမ်ကိုတစ်ခေါက်မှရောက်မလာတော့ဘူး။ပို့ပြီးတော့ထူးဆန်းတာကဇော်လင်းဝင်ရောက်ပုကတ်တုံးကပြောထားပြီးဒေါ်ယုမေကရော်လေလန်းကဒေါ်မြအစီကိုသွားပြီးမေးရ။ဒေါ်မြကသူ့ရဲ့စိတ်နှက်ကကိုပေါင်ခဲ့ကြအောင်အမှန်ကိုဝန်ခံနေ။ဒ
ရုံမေကလည်းသူ့ရဲ့နှက်ကကိုစစ်စစ်တဲ့အခါကြားတဲ့တံမိုးပေးပြီးတော့ပြန်ရွေးလာခဲ့တယ်။ဒါဆိုရင်တော့စေတမဇော်လုံးကတဆေဖြစ်နေတာသိကြသွားပြီ။စေတမဇော်လုံးသိပြီးနောက်ထပ်3လခန့်ကြာမှတဆေဖြစ်တဲ့လူတွေကိုတစ်မျိုးမဟုတ်တစ်မျိုး6လနဲ့ရောယုမီတို့အင်ရှင်လန်းကနေဖြတ်သွားပြလာတဲ့ချို့ကစေတမဇော်လုံးတဆေအချောက်ခံရဘူးတဲ့။တောင်နဲ့တူ6လခံရဖို့တော့မတူဘူး။တခါတုန်းကတရားမမလျှောက်မေးညနေနေဝင်တရောချိန်ရောယုမီတို့အင်ရှင်ကနေဖြတ်သွားတယ်။နေနေကမိုးလေးကရွာနေရမလျှောက်မေးကခြေတချောင်းကိုစောင်းပြီးအိမ်ကိုပြန်လာခြင်းဖြစ်ပါတယ်။ရောယုမီတို့အင်ရှင်ရောက်ခဏဒီမှာတော့မလျှောက်မေးကကြက်သိမ်းဖျက်ဖျက်ထလာတယ်။ဘာကြောင့်မှန်းတော့မသိမလျှောက်မေးသူ့ရဲ့နောက်ကိုမကြာခဏလေပြန်ကြည့်ရ။သူမစိတ်ထဲမှာသစုံတယောက်ကသူမနောက်ကနေကပ်ပါလာတယ်လို့ထင်မြင်မိတယ်။တခါတရံမှာခြေတန်းလို့ကြားပြီးတော့အတန်းကရဘာဖဏနဲ့မြေကြီးထိတွေ့တယ်လို့ဖက်ဖက်ကြားနေရခြင်းဖြစ်ပါတယ်။ဒီဖဏတန်ကြားတိုင်းမလျှောက်မေးနောက်ကိုလေပြန်ကြည့်တယ်။သူမကြည့်လိုက်တိုင်းဘာကူမှတော့မတွေ့ရဘူး။မောင်ကလည်းမအောင်မိုးကလည်းယောနေရကြောင့်လမ်းပေါ်မှာလူတွေမထွက်တော့ဘူး။မလျှောက်မေးတူဦးတဲ့တာလမ်းပေါ်မှာရှိပါတယ်။မလျှောက်မေးကရွာတော်များတောလိုက်မှုဆိုကိုထင်ကျော်တို့အိမ်ကနေပြန်လာခဲ့ခြင်းဖြစ်ပြီးတော့မလျှောက်မေးယောက်ျားကိုဝါလီကစံပြုတ်နဲ့ခြေသားချောက်ကျော်စားကျင်နေဆိုလို့ခြေသားချောက်သွားပြီးတော့ဝင်လာခြင်းဖြစ်တယ်။ကိုအားလီဖြားနေတာရတဲ့ဘက်ကြောခဲ့ပြီ။အဖျားပြောက်စနလန်ထားစားမလို့ပါဇက်ကရတာပြက်ခတ်ကရင်ကလည်းမလိုက်ဘူး။ဒါကြောင့်သူ့စိတ်ထဲမှာစားချင်တာကိုမေးပြီးတော့မချောင်မေကတကူတကသွားဝဲခြင်းဖြစ်ပါတယ်။ဒီရဲ့လက်ကင်ကောက်ကပလတ်စတစ်အိပ်ပါနဲ့ထည့်ထားတဲ့ခြေသားချောက်ကိုဆွဲလာတယ်။မချောင်မေနောက်ကနေရွာဘာဖနက်တန်ကပျောက်သွားလိုက်ပေါ်လာလိုက်နဲ့တဖြည်းဖြည်းသူမှကြောဘက်အတော်နေနေကိုရောက်လာတယ်။မိုးကတဖြည်းဖြည်းကြာနေရကြောင်းမလျှောက်မေသူ့ပဲနားကြားမှားတာလို့တွေးနေတော့မလျှောက်မေကန်ထားတဲ့ထီကငါးကျသွားတယ်။ထီလက်ကင်လက်ကောက်ကနေခြေသားချောက်ကိုဆွဲယူခြင်းခံလိုက်ရတယ်။မလျှောက်မေကရုတ်တရက်ဆိုတော့လုံမိတ်လေးဟာပြန်ပြီးတော့တုံ့ပြန်လိုက်ပါတယ်။အဲ့ဒါကတော့သူ့ထီကိုပြန်ပြီးတော့ဆွဲယူလိုက်ခြင်းပဲ။ဒီခါမှာထီရဲ့လက်ကင်ကောက်ကချိတ်ထားတဲ့ခြေသားချောက်ကိုတောက်ကျသွားပြီးတော့မြေပေါ်ကိုကျသွားတယ်။မချောင်မေတယောက်ကြသွားတဲ့ခြေသားချောက်ထုတ်ကိုပြန်ကောက်ယူဖို့ခါကိုကိုင်းရမချောင်မေအရန်ကိုလန့်သွားတယ်မလန့်မဲနေမလားမချောင်မေကိုကိုတစုံတစ်ယောက်ကတုံးလိုက်တယ်လို့အတုံးခံလိုက်ရတော့ခါကိုင်းထားတဲ့မချောင်မေကမြရှစ်ကိုဟတ်ထုတ်လဲကြမလို့ဖြစ်သွားတယ်မချောင်မေလည်းလဲကြမတော့ကိုကိုထိမ့်လိုက်ပြီးတော့ခြေသားချောက်ထုတ်ရှိရာကိုလှမ်းကြည့်တော့သူ့မှာကြည့်နေတဲ့မျက်စိအစုံပြိုးကျတယ်လို့ဗစက်ကလည်းဟောင်းလောင်းဖြစ်သွားပါတယ်ပလတ်စတစ်အိတ်ကိုခွေးတစ်ကောင်ကကိုက်ဆွဲသွားတယ်လို့ခြေသားချောက်အိတ်ကအနောက်ကိုတရုတ်တိုက်ရွေးချသွားတာကိုမြင်လိုက်ရတယ်။နည်းနည်းလှမ်းတဲ့အခါထုတ်ထားတဲ့ပလတ်စတစ်အိတ်ကပြေးသွားပြီးတော့ခြေသားချောက်တွေထွက်ကြလာတယ်။တစ်ဆက်တည်းမှာပဲကိုယ်ထဲတရံမမြင်ရပဲနဲ့သူ့ဝေလာတဲ့ခြေသားချောက်ကိုအားရပါးရစားနေတဲ့ပလတ်ပလတ်ဆိုတဲ့တန်ကိုမချောက်မင်းနားနဲ့ဆက်ဆက်ကြားလိုက်ရတယ်။ဒီတော့လည်းမချောက်မင်းဆက်ပြီးတော့တတ်တိမကောင်းနိုင်တော့ဘူး။တရေလို့អော်ပြီးတော့နောက်ကလုံးဝလှမ်းမကြည့်ပဲသူမအိမ်ကိုတချိုးနဲ့ပြေးပါတယ်။ဒါကဒေါ်ယုမေအိမ်ရှိမှဖြတ်သွားခြင်းဖြစ်ပြီးဒါကြောင့်စေတမတစေဇော်လုံး6လန့်လိုက်ခြင်းဖြစ်မယ်လို့ရွာတဲကပြောကြဆိုကြပါတယ်။နောက်ထပ်တစေ6ခလန့်ခံရသူနောက်တဦးကတော့အသက်16နှစ်အရွယ်သာရှိသေးတဲ့မင်းကလေးတဦးဖြစ်ပါတယ်။သူမမိကခင်မြဝိုင်းခင်မြဝိုင်းကဇယ်တန်းကျောင်းသူဖြစ်ပြီးသူမကတန်ငယ်ချင်းဖြစ်တဲ့ဒဇင်ဖူးနဲ့တူတူစားတော်တဲ့ထူးထူးတဲ့အိမ်ကိုသွားလို့တန်ငယ်ချင်း3ယောက်စားတူကြက်လေးရှိတယ်။သူမတို့မရှင်းတဲ့ပုံစံတွေကိုထွေထွေကဆက်ချလိုက်ရှိပြန်ပြီးတော့ရှင်းပြလိမ့်ရှိတယ်။ခမဝိုင်းကညာ9နာရီ10နာရီလောက်မှာစကြက်ပြီးတော့ဒဇင်ဖူးနဲ့တူဆိုင်ကနေအိမ်ကိုပြန်လာလိမ့်ရှိတယ်။တလန်းနဲ့တူနေတဲ့ဒဇင်ဖူးကသူမနဲ့တအိမ်မချတာအဖို့ပါတာကြောင့်ခမဝိုင်းရဲ့မိဘတွေကလည်းစိတ်ချတယ်။တရက်မှာဒဇင်ဖူးကဘိုင်းအောင်နေရကြောင်းစကြက်ဖို့အတုံမလိုက်နိုင်ဘူး။ဖြစ်ချင်တော့အိမ်ကခမဝိုင်းကတင်းချပုံစံတစ်ပုဒ်ကိုအဖြစ်ရှာမရဖြစ်နေတယ်။ဆရာမတင်ခဲ့တော့ကအသေးချာနားမထောင်ခဲ့မိတာကိုလည်းနောင်နာရတယ်။ဒါကြောင့်ဒဇင်ဖူးမပါပေမဲ့အိနေကခင်မြဝိုင်းတယောက်တည်းထွထွတို့အိမ်ကိုထွက်လာခဲ့တယ်။သူမစိတ်ထဲမှာဒီနေ့တော့ဒဇင်ဖူးမပါတာကြောင့်ဆော့ဆော့ပြန်မယ်လို့လည်းတွေးထားခဲ့တယ်။ဒါပေမဲ့ထွထွအိမ်ကိုရောက်တဲ့အခါမှာသူမနားမလဲတဲ့တင်ချပုတ်စာကိုထွထွကရှင်းပြတာကြောင့်နားလည်သွားပေမဲ့ထွထွကမိပေါင်းဝိုင်းမင်းကလည်းလေတင်ချပြီးတာနဲ့ပြန်တော့မလို့လားဒီမှာပိုင်းဦးဆရာကြီးကဒီနေ့ဆံမေးပွဲမှာအမင်းနိုင်ဆုံးမင်းကတားတဲ့
သူတွေကဇီဝဗေဒပုံနှုတ်စာအုပ်ကိုလှမ်းပြီးတော့စာတွေကိုပြတယ်။ဒီနာနင်းနဲ့ငါဒီတပုတ်ကိုအပြစ်ကြက်မယ်ဟာဘလို့လဲ။စာမဝဲမှာမေးလာနိုင်တဲ့မေးခွန်းဆိုတော့ခင်ဗျားဝိုင်းတယောက်စိတ်ပါဝန်းစားတော့ပါတယ်။ပြတာနဲ့သူမကထွေးထွေးနဲ့တူတူဇီဝဗေဒဘာသာကိုအတူတူကြက်တယ်။သူတွေကခင်ဗျားဝိုင်းအန်တတ်တွေမားတဲ့ခါပြင်ပစ်တယ်လို့တချို့ကစလုံးပေါင်းမှန်ကောင်လဲရေးချက်စီတယ်။စာကြိမ်နဲ့ညဆယ်နိုင်ထိုးသွားတယ်။သူမတို့စာကြက်နေနေရကိုထွထွရဲ့အမေရောက်လာပြီးတော့ဟဲ့သမီးအဝိုင်းဆယ်နိုင်တော့ထိုးနေပြီလေငိုချုံနေပြီမနေ့ပြန်မှဆက်ကြက်တော့ပြန်တော့ပြန်တော့သမီးထွထွရဲ့အမေပြောမှခင်မဝိုင်းနိုင်ကိုကြည့်တော့အချိန်ကဟုတ်တယ်ဆယ်နိုင်ထိုးပြီဒီလိုနဲ့သူမကစာအုပ်တွေကိုတိမ်ပြီးထွထွတို့သားမီးကိုနှုတ်ဆက်ပြီးတော့ဆိုင်ကနေပြန်လာခဲ့တယ်ခင်မဝိုင်းပြန်လာတဲ့လမ်းတစ်လျှောက်လူသွားလူလာမှပြောနေခွေးတကောင်ကြောင်တမီးတော်မတွေ့ရဘူးတိတ်ဆိတ်ငြိမ်သက်နေရခင်မဝိုင်းစီရတဲ့ဆိုင်ကဲအိတ်စော့ကထွက်တဲ့အတမ်းပဲကြားရတယ်။သူမဆိုင်ကဲက Honda Dream 125ဖြစ်ပါတယ်။ခင်မဝိုင်းဆိုင်ကဲကရှင်းမီမကောင်းဘူးအလင်းအောင်အားနေတယ်။သူမဖေကဒီလကောင်ရဲ့မိကွက်လဲပေးမယ်လို့လဲပြောထားတယ်။ဆိုင်ကဲစီလာရင်လည်းရှေ့မီးအောင်ပင်ပေးရမှာဖြတ်ခနဲ့အရေးတခုဖြတ်ပေးသွားတယ်လို့မြင်လိုက်ရလို့ခင်မဝိုင်းကမန်းကတမ်းပဲဗရိတ်ကိုနင်းလိုက်ရတယ်။ဆိုင်ကဲကတဝင်းနဲ့ရက်သွားပြီးတော့ဖြတ်သွားတဲ့အရေးကအရန်ကိုမြင်လို့အသေးချမမြင်လိုက်ရဘူး။ပဝန်းကျင်ကိုကြည့်တော့လေ၊သူမကဒေါ်ယုံမေတို့အရှင်နာကိုရောက်နေတာသတိထားမိသွားတယ်။တလုံးလေးကပဲတရုံမှမချောက်မေဒီအိမ်ရှိမှတရက်အချောက်ခံရတယ်ဆိုတဲ့တဲ့ကိုသူမကြားမိတယ်။ဒီတော့ရင်ထဲမှာတိတ်ခနဲခုံသွားပြီးတော့လက်ဖြတ်နဲ့လက်မောင်းတစ်ချောက်လဲစက်သိမ်းဖို့လေးတွေတဖြည်းဖြည်းထသွားတယ်။ဒီတော့ခင်ဗျားဝိုင်းသတိဝင်လာတာနဲ့ဆိုင်ကကိုပြန်ထွက်တယ်။ခုနကပရိတ်အုပ်ရလိုက်လို့ခရမချင်းရသေးလားမသိဘူးဆန်ကဲကတိတိတသာလေးလာနေပြီးတော့တတော်နဲ့မထွက်ဘူးဒီလိုနဲ့သူမကဒီယာကြီးကိုပြောင်းချင်းပြီးထွက်တော့မှဆန်ကဲကမောင်းလို့ရတယ်ဒေါ်ယုံမေတို့အင်ရှင်လန်ကမိသားအမဖြစ်တယ်ဒါပေမဲ့ဆန်ကဲကတဲထဲမှာယုံနေရတယ်လို့လေးလံလို့နေရဆိုရရင်တော့ခင်မဝိုင်းကဆန်ကဲနောက်မှာလေးလံတဲ့ကွန်ပစ်စီတခုတင်လာရတယ်လို့ဖြစ်နေတာခါတိုင်းဒီလိုမဟုတ်ဘူးဆန်ကဲကအင်ဂျင်ကောင်းတယ်လို့ယုံကဆိုရလဲကောင်းတယ်ခမရဝိုင်းဆိုင်ကစီးလိုက်နဲ့ကိုဘိုးမှရွာစီရွာစီဖြစ်လာတယ်။အကောင်တကောင်ကက်ပါတယ်လို့ဒါကြောင့်လက်တစ်ဖက်နဲ့ကိုဘိုးကိုပိုးတက်ပြရအရာပြောက်သွားတယ်။တခါသူ့မပခုံးမကိုအကောင်တကောင်တရရတက်တာတယ်လို့ခံစားပြန်တယ်။ခုနကလိုပဲပခုံးကိုလက်နဲ့စမ်းကြည့်ပြန်တယ်။ဒီခါသူ့မလက်ကကြောက်စစ်စစ်အရာတစ်ခုကိုစမ်းမိတာကြောင့်ကြောက်လန့်နေကြတဲ့ပခုံးကိုလက်နဲ့အမြန်ရိုက်တယ်။ဒီခါမှပျော်စစ်စစ်အရာကပြုတ်ကျကျန်ခဲ့သလားမသိဘူး။မရှိတော့ဘူး။ခမဝိုင်းဒီနေ့ညရဲ့ထူချောင်မှုကြောင့်ကြောက်စိတ်ဝင်လာတယ်။အိမ်ကိုပြန်ရောက်ချင်တဲ့ဆုံးနဲ့ဆိုင်ကဲကိုလေးပါမြင့်ဆွဲပြီးမယ်ဆိုင်ကဲကလိမ့်လာနေတော့မယ်။သူမအိမ်နီးကိုရောက်ခဏနေမှာသူမခါကိုတစုံတစ်ယောက်ကလက်နဲ့ကန်လိုက်တယ်လို့ခံစားမိလိုက်တယ်။အဲ့လက်ကတရွေနဲ့ခါးစီကသူမရဲ့ဝမ်းမြင့်သားပေါ်ဖုံးမိထားတဲ့ထမိန်စားပေါ်ကူးပြောင်းလာတယ်။သူမကြောက်စိတ်ကငါတိတ်ကိုဒိန်ကနဲ့စောင့်တက်လာပြီးဝမ်ပိုက်စီကိုကြည့်တော့ဒုံးဆုတဲ့တနေတူတူဗရိတ်ကိုစောင့်အောင်လိုက်တာကြောင့်ဆိုင်ကဲကရက်သွားတယ်ခင်မဝိုင်းဆိုင်ကဲကိုတွန်းလှန်ပြစ်ခဲ့ပြီးတော့သူ့မမိဘအင်ကိုရောတော့ပါပြေဝင်တယ်ဗဇက်ကနေလည်းအမေကဲပါအောင်ဆိုပြီးအော်သွားတယ်ခင်မဝိုင်းကငေတန်းပါအောင်အတန်တွက်အော်လိုက်တယ်သူ့မဘာကိုမြင်လိုက်တာလဲခင်မဝိုင်းမြင်လိုက်ရတာကမတတိစပွဲရုံရှားဆက်ဆက်ဝဲကောင်းတဲ့ညစ်သေးဆုပ်ပြက်နေတဲ့လက်မမဲကြီးနှစ်ပတ်ပါအဲ့ဒီလက်မကြီးကသူ့မကိုဖတ်တွေ့ကိုစူးစမ်းနေခြင်းဖြစ်တယ်ခင်မဝိုင်းရဲ့အော်တန်ကြောင့်အင်ရှိထွက်ဆောင်နေတဲ့မိဘနှစ်ပါးလည်းခင်မဝိုင်းစီကိုပြေးသွားကြတယ်ခင်မဝိုင်းကမိဘနှစ်ပါးရင်ကုန်နဲ့ပြေးဝင်ပြီးတော့ကြောက်စိတ်လုံခဲကသတိလေးမင်းမြောက်တော့ပါတယ်ခင်မဝိုင်းဖေကဆိုင်ကလေးကြလမ်းကြည့်လိုက်တော့အရေးမမဲတခုကဆိုင်ကဘောကဆင်းပြီးလက်ခနဲ့အမောင်လေးကိုပြေးဝင်ပျောက်ကွယ်သွားတာကိုတွေ့လိုက်ရပါတယ်တဖြည်းဖြည်းနဲ့လူတွေကို၆လက်နေတဲ့ဈေးသမားဇော်လုံးအဲ့ဒီဇော်လုံးရဲ့တစ်စိအကြောင်းရွာထဲမှာလွပြောင်းများလာတယ်။တစ်စိဇော်လုံးအချောက်ခံရသူက၃လေးခုမကားတော့ဘူး။တချို့ကတော့ရုံမရဲ့အင်ရှိကိုမဖြတ်ပဲနဲ့နေလို့မရဘူး။အကြောင်းကိစ္စရှိငယ်ရှိရင်တော့ဖြတ်သွားရတယ်။ဒါကြောင့်ရွာကလူတို့ကတော့ရုံမေကိုဖွင့်ပြောတမ်းပြီးတစ်ခုခုလုပ်ဖို့အတွက်ကြံရွယ်မိပါတယ်။နောက်ဆုံးမှာတော့ရုံမေကိုဖွင့်ပြောသူကပြောတယ်။တော့ရုံမေလည်းမကြာခဏကြားလာတဲ့အခါဇော်လုံးအတွက်ရည်ရွယ်လို့သူ့အိမ်မှာဘာသာရေးဆရာတွေခေါ်လို့ဝတ်ပြုဆူတောင်းဝယ်ပြုလုပ်တယ်။ဒါပြင်ဗုဒ္ဓဘာသာဘုန်းတော်ကြီးကိုပြစ်ဖိတ်ပြီးပဋ္ဌာန်းရွတ်ပတ်တယ်။
အိမ်တို့နဲ့အိမ်ရှိလမ်းတစ်လျှောက်ပရိရိဖြစ်လာတယ်ပြုလုပ်တယ်။အဲ့လိုပြုလုပ်ပြီးနောက်ပိုင်းမှာတော့ဇော်လုံးကဒီအိမ်ဒီချမ်းဒီလမ်းဒီရွာတွေကိုနေများတော့လားမသိဘူး။ထမှန်6လမ်းကျတော့မရှိတော့ဘူး။ဒေါ်ရုပ်မေလည်းဒီအိမ်မှာဆက်ပြီးမနေလိုတာကြောင့်အိမ်နဲ့ခြံလေးကိုတောက်ခတ်လို့မြို့မှနေတဲ့သူ့ရဲ့သမီးစီအပီးတိုင်ပြောင်းရွှေ့သွားပါတယ်။တေချာတာကတော့ဒီရွာလုံးကို6လမ်းဒုက္ခပေးနေတဲ့တစ်စီစိုးဇော်လုံးကို